င်းစီကလိုချင်တာချစ်စင်တဲ့မြေတားဘယ်တော့မှမဖောက်ပြပါကတိနဲ့တဆာမြဲတမ်းကိုတီးခံရရင်မင်းဆိုပြီးရစ်တာမင်းကြောက်တဲ့ကိုထားရတဆုံးနိုင်နေချင်မှာတို့ညောင်လက်တွေ့တော့မယ်ဟိုးကပါဆုံးပြီးမလုံးနဲ့ကလုံးဝထွက်ပါမင်းလေးရပြုံးသည်မင်းထားပြီးမုံသွားရင်ရာတော်မိမှာရှုံးကြီးကျင်းဝင်တဲမှာဖတ်ထားမယ်နေယုံရဲ့ယုံကြီးငါမင်းကိုချစ်တာရင်စော်ရင်းနဲ့မတူဘူးရင်ဘတ်ထဲကလုံးသားကမင်းထွက်တော့ပိုးစုငါမင်းကိုချစ်တာပကာသနာနဲ့မလိုဘူးမင်းနဲ့ပတ်သက်လိုက်ငါကမြဲတမ်းကိုတော်ယူဘူးမကိုရာမဟုတ်ဘူးရင်ထဲကပိုးရာအာမင်းနဲ့စကားပြောရင်မြဲတမ်းကို over ဘာလို့ခံရဖို့တစ္ဆာဒီကားကိုလိုတာမင်းကြိုက်တယ်လို့ဆိုပြီးကြိုက်တယ်လို့တည်းရပါကတင်းနဲ့မေတ္တာပြန်လန်းထားမယ်မင်းတယောက်တည်းပဲသုံးဆောင်နိုင်ခြင်းမဲ့ကြောင်းနဲ့ကြောင်းလက်တွဲထားမယ်ထော်ရမယ်ဆက်တွဲသွားမယ်မင်းလေးငါကိုတစ္ဆာရှိရှိချဲ껙ပေးစကားတွေကိုဝဲထားလိုက်ကိုမင်းနှလုံးသားကငါရဲ့ကပါမယ်မင်းတယောက်တည်းကိုငါနဲ့ပေါ်ကကလာပါနေခဲ့ပြင်လာမှာကောင်းလေးတွေဝိုင်းဝိုင်းနဲ့လည်းငါကိုနေမတားခဲ့ပါနဲ့မေးကြောက်တဲ့ကောင်ကနေချင်းခဲ့မိရပဲမေးကငါရဲ့အင်ဂျင်နဲ့သမီးမေးလက်ကိုတွေ့လျှောက်သွားမယ်ငူးနဲ့ပတ်ပြီးမေးလေးရဲ့စကားနဲ့ကနှလုံးသားမှာဟက်ကြည့်မင်းနဲ့တပြီပြောမှာကောင်ကတိတ်ချောက်ပြီးမေးလေးကငါရဲ့ထာဝရသူတို့သမီးငါလီအမြဲမင်းကိုအိမ်မက်တင်မက်တီမင်းငါပေါ်ဆက်ပြတ်သွားရင်ကောက်ပြီးရော့မင်းကနောက်ဆုံးမယုံရင်ဖောင်ကြည့်မင်းတော့ကိုပဲချစ်တယ်မင်းတော့ကိုပဲလက်ထပ်မယ်သူကွက်ကွက်မကွဲပဲငါတို့တွေချစ်ကြမယ်မင်းနှုံးသားငါကိုရောက်မှ1500ရေးကြနဲ့တက်ရှိနေသွေးအတိုးဘေးကဆက်ပါမယ်ချက်ပေါက်မှာကားပြောင်းမပို့ပါနဲ့လက်မတွေပို့တဲ့လက်မငါလာပြီးဖြတ်ချမယ်ဖာရနော်ဖိန်ဖုန်းနဲ့တက်ဖုန်းလိုက်ပြီးချစ်ပါမယ်ကဘာဒီတွေနင်းပြောက်တဲ့ကိုချစ်ပါမယ်ကတင်းရဲ့မေတ္တာပြန်လန်းထားမယ်မင်းတယောက်တည်းပဲဆုစပြီမလို့ပါဟာနေကပပဝဒီထပ်ဖို့ပြီးတော့ချောတာပါဘင်းကျွေးဖို့ကိုတော့ပြည်နေနဲ့ဖုံးမှာပါငါကုန်မုံမဲစကားတွေနဲ့ပြောမှလားနေလိမ့်မှာဖို့အတွက်ငါလည်းတင်ပေးပါမယ်ဘယ်လိုမှမထားခဲ့ဘူး forever promise ကိုခံလေးစားနေနေရနှောက်ရောတာလားဟောပိုးတာလားစိတ်ဆိုးတာချစ်ချင်လေဖွင့်မယ်ငါလည်းစားတာပါတကယ်ကိုနေကလာလာတာရောစိတ်ဆိုးရင်ချော့မှာငါရဲ့တောင်းဝမှာဟာဒီနေ့မြေတာပြန်လန်းထားမယ်ရောက်တဲ့ပဲသုံးနိုင်ချင်မယ်ကြောင်းနဲ့ကြောင်းလက်တွဲထားမယ်ထော်ရမယ်ဆက်တွဲသွားမယ်နင်းလေးငါကိုတစ္ဆာရှိရှိချဲ껙ပေးစကားတွေကိုဝဲထားလိုက်ကိုမင်းနှလုံးသားကငါရဲ့ကပါပဲမင်းတယောက်တည်းကိုငါနဲ့မြဲချင်မယ်မင်းရဲ့ပုံစံကလာပါနေခဲ့ပြင်လာမှာကောင်းလေးတွေဝိုင်းဝိုင်းနဲ့လည်းငါကိုနေမတားခဲ့ပါနဲ့ပြောက်တဲ့ကောင်ကနေချစ်ခဲ့မိရပါပဲ